兜里到五面了，又外面。不能来的，我来干嘛？好，来一个。嗯。高明，哎，家里面蛮多来的。没拿过，没拿过。加一新的啦，加一。哇！你好，你好，你好。哇！你好，你好。几杆？几杆的来着？几杆拿来着？
ဟုတ်ပါလားတဲ့ကြလားဒီတိုင်းဒီတိုင်းရောက်ပြုတ်ကြဗျာပြတ်ပါဦးဆက်ပြီးတော့မှာတော့ဆင်းနေတယ်ဗျာတဲ့တွေကဘာလဲဟုတ်ပါကြဟုတ်ပါ